ရင်စားပေးနဲ့ယဉ်ကျေးမှုအဖွဲ့ကကော်မတီအဖွဲ့ဝင်စာတင်ဆောင်မင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ဆက်ဆက်တဲ့ဆိုပြီးမြောင်မြောင်ထောင်တွင်းတရားရုံးကအလုတ်ကျန်တဲ့ထောင်ဒဏ်ဆင်နဲ့ချမှတ်လိုက်ပါတယ်။အီယာဝတီတိုင်းဒေသကြီးအိမ်မဲမြို့နယ်ကကရင်စားပေးနဲ့ယဉ်ကျေးမှုကော်မတီအဖွဲ့ဝင်စာတင်ဆောင်မင်းဟာဒေသတွေတက်ကြွလှုပ်ရှားတူလူငယ်ဖွံ့ဖြိုးရေးလှုပ်ဆောင်တူလူငယ်တယောက်တာဖြစ်တယ်လို့မိသားစုနဲ့နှိစက်တူတွေကရင်စားပေးနဲ့ယဉ်ကျေးမှုအဖွဲ့ကော်မတီဝင်တွေကပြောပါတယ်။မြောင်မြောင်ထောင်တွင်းတရားရုံးကစတိန်ဆုံမင်းကိုအလုတ်ကျန်းနဲ့ထောင်ဒဏ်ဆဲနဲ့ချလိုက်တဲ့အပြင်တူးနဲ့တူအခြားလူငယ်အမျိုးသားနှစ်ယောက်ဖြစ်တဲ့စုံးနေမှုနဲ့မျိုးကြော်တို့ကလည်းအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်တစ်ခုနဲ့ထောင်ဒဏ်ဆဲနဲ့စီချမှတ်လိုက်တယ်လို့အချင်းထောင်နဲ့နှိစက်တူတွေကပြောပါရယ်စတိန်ဆုံမင်းကိုဇန်နဝါရီလ20ရက်နေ့ကစစ်ကောင်စီလက်အောက်ခံစစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေကနေအတွင်းဝင်းရောက်ဖမ်းဆီးခဲ့ပြီးအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်50ကကြီ52ကကြီတို့နဲ့တရားစွဲဆိုခဲ့တာဖြစ်တယ်လို့မိသားစုနဲ့နှိစက်တူတွေကပြောပါရယ်